အခုငါတို့ခီးသွားမယ်လမ်းစားတော့တွေ့ပြီအခုမှအဆပဲရှိသေးတယ်ဆရာရဲ့ဘာလို့တွေ့ရလဲခုမှထိုင်နေလို့ကြည့်ပြီသူ့မှာယောက်ျားတစ်ယောက်ရဲ့ဖုံးအချိန်ဟာမိမ့်မိန်နေတယ်သူ့အိမ်ထဲမှာရှိတဲ့တောကမီးတွေတော်တော်တောက်လောင်နေတယ်ငါတို့သူ့ကိုကူညီရမယ်ဒါပေမဲ့သူ့ရဲ့စိတ်ရင်းစေတနာဘယ်လောက်ကြီးရှိလဲဆိုတော့စမ်းသပ်အောင်ဒါပေမဲ့ငါပြောသလိုလုပ်ပါကျွန်တော်ခီးသွားတယောက်ပါခီးသွားလာရင်ဘိုက်တွေရမ်းစားလာလို့မိတ်ဆွေရှိမှစားပြလိမ့်မယ်ရှင်ကျွန်တော်နည်းနည်းတော့ကြွေးပါလားဟုတ်ရှိရှိပါတယ်ရှိပါတယ်မကျွန်တော်မှစားစရာတော့တာကုန်မယ်စားပါဗျာဘိုက်စားနေကုန်မယ်ကျွန်တော်ခီးသွားရင်ဒါနာပြူတာပေါ့စားတော့လေဟုတ်မိတ်ဆွေကစိတ်တဘောထားကောင်းသလားရင်ထဲမှာအပူမီးတွေတောက်လောင်နေတော့အံ့ဩစရာပဲကျုပ်ရင်ထဲကတော့ခမီးကိုမိတ်ဆွေကဘယ်လိုလုပ်ပြီးလဲမျက်လုံးဝင်ကြည့်ရင်သိတာပေါ့လူတယောက်ရဲ့မျက်လုံးကစိတ်ထွက်ပေါက်ပြီ။ခင်ဗျားမှာကြုံတွေ့နေတဲ့အခက်အခဲတွေအားလုံးကျုပ်တို့ကူညီလို့ရရင်ကူညီပေးလို့ရအောင်ကျုပ်တို့ပြောပြပါလား။အဲ့လိုပြောလိုက်တဲ့ခါကျရင်လေရင်ထဲကတခုတော့ပေါ့သွားတာပေါ့ဗျာ။ကျုပ်ကလည်းရင်ဖွင့်ချင်နေတာကြောက်ပါလေ။လူတိမခံဝန်တဲ့အဖြစ်မျိုးပေါ့။ရင်ကုန်နှုတ်ပိတ်ပြီ။ခမည်းရဲ့စိတ်စေတနာကိုအတိမတ်ပြုတဲ့အနေနဲ့ခမည်းမအခုဖြစ်နေတဲ့ပြဿနာတွေအားလုံးပြည့်လျောင်ကျုပ်ကဖြေရှင်းပေးနိုင်မှာပေါ့။ဘုဝင်လင်းလင်းသာပြော။ရောရမယ်ဆိုရင်တော့ဗျာ။ကျုပ်ဘဝရဲ့ကံကြမ္မာဆိုရင်ဂျုံဝေခဲ့တဲ့အချိန်ကစားကြည့်ရတာလေငွေခံနေနေနေတူတယ်သွားလာလာတိတ်ပြောတော်တော်လည်းမရှိတော့ဘူးနော်အဲမတူစားဖိုတာဝါကြီးမပါဘူးလားမပါဘူးမရေဒီနေ့လမ်းလျှောက်ထွက်လာတာငွေခံနေပြီလားကွယ်ဟုတ်ကဲ့မဟုတ်သူယောက်ျားตาကွာပြောတာတော့6လရှိပြီလို့ပြောတာပဲ6လလွယ်10လပွားဆိုတော့ငွေခံနေပြီနေမှာပေါ့ဘာဖြစ်လို့တော့ဟဲ့အဲ့ဒါဆိုသူဘယ်နေမွေးမလဲတိတိကျကျသိအောင်ရှင်းသွင်းမိကြည့်ပါလားမိမရေမင်းကလေးယူတာကိုသိပါတယ်မင်းကကလေးချီချင်းပိုးချင်းပေမဲ့တချို့ကမေးရင်မကြိုက်ဘူးပြီးရင်အမြုံမလည်းရတိတ်ဆက်ဆုတာပဲဆိုပြီးပြောကြတယ်ငါမမေးချင်တော့ပါကွာဟောရှင်ရလေဗဆက်ကလေးနဲ့ပြောတာအသားပဲပါတော့ကြာတာပဲရှင်မမေးချင်လေကျမတော်မေးမယ်လို့ရီးတော့လေခေါ်နော်ဟုတ်ကဲ့ပါမခေါ်လိုက်မယ်ဟုတ်ဘီယူဆိုင်နော်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့မမသိစားဩမကြည့်ရနော်ရေးစီလာစီဝေးတော့မဲ့ပုံပဲဘယ်တော့လောက်ဝေးမှာလဲဟုတ်ကဲ့မရေရွက်ထွက်ထားတော့လေဒီနေ့ညလာမနေ့ဖက်ညလာပဲမရေဟုတ်လားဟုတ်ညာမိဘယ်လျှောက်သွားအောင်လာတော့မဲဟုတ်ဟုတ်အိမ်သာသွားတာအိမ်သာအိမ်သာဟိုဘက်မှာလေဘောက်ဒီဘက်ပြန်လာအော်ဟုတ်ခုနကတော့လေအရေးတွေ့ရလေအဲတခိုးကတ်တာလာလို့သွားကြည့်ရ
ตะคู้กัดดาเว้ยง้าอูนู้บ่บ่าลุมนู้ห่าล่ะอ๋อจ้าเอ๋ไม่เตจาได้ลูกว่าอะคูแลจม้าตั้วจี้ยอลิเมียนลุล่ะไม่มีสิรอโอเคโอ้ซอยจันเนี่ยเปลี่ยนอีหล่าเนาะเบยอ่ะซ้ออ่ะมาเหรอ4นายโทรมาอ้อมมาเราเข้าอ๋ออ่ะส่วนจม้าทําไมตั้วฉิไล่ออกมาเนาะသူကပြောလို့မဖြစ်ဘူးပြောလိုက်လို့ရှိရင်ညီတို့လင်မြညာတော့ဒုက္ခရောက်မှာဒုက္ခရောက်ကျွန်တော်တို့လင်မြဘယ်သူတွေပါလောက်ထားတော့တော့တော်လေးရဲ့ငါလေအဲ့ချောင်းပြောလို့ရှိရင်လေချောင်းလုံးလုံးချက်သိန်းနေအောင်ထားရတယ်သိလားညီမမလေးညီမမလူစစ်စစ်မဟုတ်ဘူးစုံကောင်းပြတ်ပါကြီးဟဲ့မိမတယောက်တည်းရှိတယ်ကိုဘာလို့ဒီသိန်းရောက်ကြတယ်ညာညံ့ပြီးခေါ်လာတာပြီးတော့ရှင်လည်းအချိန်ကြီးရှိပေးနိုင်တော့မဟုတ်ဘူးယုံကြည်စိတ်ချလို့ခေါ်လာတာပါမိမကြီးလေပြီးတော့မိတ်ဆွေအစ်စ်တွေပါသူတို့လိုကိစ္စတွေပြင်ပြမှာမကြပါဘူးပြီးတော့ခေါ်လာပြီးမှတော့လေကျွန်မဘာမှမပြောချင်တော့အဲ့တော့သူတို့လိုကိစ္စတွေမြင်မြင်ရအောင်ရှင်းကွင်းပေးလိုက်အေးပါပါ